ตั้งเงี้ยเช้าเราเมื่อกลาบขมยาพงศ์สวยและยองกันในเปลี่ยนเลยโจโซไล่บาดเอตั้งเงี้ยเช้าเราเมื่อกลาบทีนี้เราจะนอนเปลี่ยนเลยมีวิปิตมาเราจะนอนดีเป็นบ่มันนิบินจมันมาเลยด้วยนี่เลยจมาเลยด้วยทีมีมาเบียลารมที่วุ่นจงเลยที่จะรำมันเป็นผู้นอนได้ไหมดูมิเซจานะยีลาเร่เป็นบ่คนได้เร่คุยเป็นบ่กูดูมีอะไรด้วยนี่ยาเร่ได้บุลูไปได้เลยแล้วคุยเป็นบ่มาพูนน่ะไปขันได้เร่สรีน้องคุณอาพี่มาว่าลูพูนน่ะไปขันได้เร่พูนน่ะมาเนี่ยพูนน่ะได้ที่พูนน่ะไปกูดูมีอะไรหวังชิลูด้วยนี่ยาเร่ได้ถ้าบุลูไปมาเลยสุบินดูอาคุมาเลยเร่คุมิเซจามาเมราราเลยชีเนาะราเลโก้จงเปลี่ยนเลยมีอะไรเปิดตัวไหมမတိသေးတဲ့ညီလေးညီမလေးတွေတော့ကျွန်တော်ဒီနေ့ပြန်လဲမြဝယ်ပေးသွားတာပါကဲဟုတ်ပြီတငေးချမ်းများအားလုံးမင်္ဂလာပါအဲ့ဒါဆိုရင်ပထမအုပ်စုနေတဲ့ကျွန်တော်ဒီကိုရဲ့ Facebook မှာဖုန်းနံပါတ်ခန္ဓာတွေပြည့်စုံဖုန်းနံပါတ်နဲ့ဖွင့်စာတွေပြည့်စုံတချို့လူတွေဝင်ကြည့်ရင်သိရတယ်နော်ဒါအားကျွန်တော်ဒီမှာကြည့်လိုက်မယ်ဒီမှာဆိုလို့ရှိရင်ဒီမှာတော့ဒီညမေးလို့ကျွန်တော်ဝင်ကြည့်လိုက်အဲ့ဒါဆိုရင်ကျွန်တော်ဒီမှာဖုန်းနံပါတ်တွေအားကျွန်တော်တွေ့နေရတယ်နော်ဒီမှာဖုန်းနံပါတ်တွေတွေ့နေရတယ်ကဲဟုတ်ပြီအဲ့ဒါဆိုဖုန်းနံပါတ်တွေတွေ့နေရဒီဖုန်းနံပါတ်တွေဘောဒါကိုရဲ့အကောင့်မဟုတ်ဘူးနော်တခြားဒီအကောင့်ကိလေဘောပြန်လဲမြဝယ်ပေးသွားပါမယ်ကဲတငေးချမ်းများအားလုံးမင်္ဂလာပါခုနလိုပဲကျွန်တော်ဖုန်းနံပါတ်တွေကိုတွေ့နေရတယ်သူများတွေမမြင်ရအောင်ကျွန်တော်ကိုယ့်အကိုပိတ်ထားနေလေဘောပြောပြပေးမယ်နော်ပြန်လဲမြဝယ်ပေးသွားမယ်ကဲဟုတ်ပြီအဲ့ဒါကျွန်တော်ဖေဖော်ဝါရီကိုဝင်ပြီးဘယ်နာကအကြောင်းဆုံးကြောင်းလေးကိုတစ်ချက်နှိုက်လိုက်ပါအကြောင်းဆုံးကြောင်းလေးကိုနှိုက်လိုက်ပြီဆိုလို့ရှိရင်ကျွန်တော်အောက်ဆုံးမှာစတင်ဆိုတာလေးကိုတစ်ချက်နှိုက်ပြီးရင်ကျွန်တော်ဒီညာလေးကိုထပ်ဝင်လိုက်မယ်နော်ကျွန်တော်ပြည့်ပြည့်လေးနှိုက်ပြပေးသွားမယ်နော်ကဲတငေးချမ်းများမင်္ဂလာပါကျွန်တော်ဒီညာလေးကိုဝင်မယ်နော်ကဲဖုန်းနံပါတ်ခဏတိုင်းညီလေးညီမလေးတွေဒီလိုမျိုးပိတ်ထားနော်အဲ့ဒါဆိုရင်ကျွန်တော်ဝင်လာပြီဆိုလို့ရှိရင်အပေါ်နည်းနည်းဆွတ်တန်ပါအပေါ်ကိုနည်းနည်းဆွတ်တန်ပြီဆိုလို့ရှိရင်ကျွန်တော်ဒီညာလေးကိုရှက်နိုင်မယ်နော်ဒီညာလေးကိုတစ်ချက်နှိပ်ပြီဆိုတာနဲ့အပေါ်နည်းနည်းဆွတ်တန်လိုက်ပေါ့နော်အပေါ်ကိုနည်းနည်းဆွတ်တန်လိုက်ပြီဆိုတော့ကျွန်တော်အခုပဲဝင်လာတယ်နော်ကျွန်တော်ဒီမှာပိတ်ထားတယ်ကျွန်တော်အခုပိတ်ထားတဲ့ဟာဒီမှာကျွန်တော်မှလည်းပိတ်ထားတာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီနေရာကိုတွေ့မယ်sorry ဒီမှာเนาะအပေါ်ကနေရာမဟုတ်ဘူးဒီမှာဒီနေရာဒီနေရာလေးကိုကျွန်တော်နှိပ်ရမယ်เนาะအဲ့ဒါဆိုပထမအဆုံးနဲ့ကျွန်တော်ဒီနေရာလေးကိုနှိပ်လိုက်ဒီနေရာလေးကိုနှိပ်လိုက်ပြီဆိုတော့ကျွန်တော်ကပိတ်ထားတာပေါ့เนาะဒါအတုလှပဲတငေချင်းတော့ညီလေးညီမလေးတို့မှဒီလိုမျိုးအပေါ်ဆုံးမှာဖြစ်မယ်အဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့ဖုန်းနံပါတ်ကိုတခြားလူဝင်ချင်ရင်လည်းကိုယ့်ရဲ့တငေချင်း email တွေကိုကျွန်တော်ဝင်ချင်တွေ့နိုင်တာပေါ့เนาะအဲ့လိုမျိုးအဲ့ဒါဆိုလို့ရှိရင်တော့ညီလေးညီမလေးတွေတော့ရှိုးရတာကအစမပြင်နိုင်ဘောနော်ဖုန်းနံပါတ်တွေကိုတွေ့သွားရင်အဲအဲ့ဒါကြောင့်ကျွန်တော်အောက်ဆုံးမှာဒီနေရာလေးကိုရှက်နိုင်လိုက်အဲအဲ့ဒါဆိုအမှန်ရှက်ဖြစ်သွားပြီပေါ့နော်နောက်တစ်ချက်ပြန်ဆော့ပြီးလို့ရှိရင်ကျွန်တော်ဒီနေရာလေးကိုအဲ့နှစ်နေရာပဲကျွန်တော်ထပ်ဝင်ရမယ်နော်ဒီမှာဆိုရင်ကျွန်တော်ကပိတ်ထားရတယ်โอเคဒီမှာဆိုရင်ကျွန်တော်တငေချမ်းတော့ညီလေးတို့မှဒီလိုမျိုးဖြစ်နေမှာပေါ့နော်ဒီမှာရှင်းလိုက်ပါအဲကျွန်တော်ဒီလိုမျိုးဖြစ်နေမယ်နော်ဒါပြန်ပြောင်းလို့ရရနော်ဥပမာကျွန်တော်ပြောင်းပြလိုက်မယ်โอเคဒါဆိုရင်ကျွန်တော်ဒီလိုမျိုးဝင်လာပြီဆိုတာနဲ့နော်အဲဒီမှာပထမတစ်ခါနောက်တစ်ခါကျွန်တော်ထပ်ပြမယ်ဘင်နာအကြောင်းဆုံးကြောင်းလေးကိုနိုင်ပါဒီမှာစပင်လေးကိုဒီနေရာလေးကိုနိုင်မယ်နော်ဒီနေရာလေးကိုထပ်ဝင်မယ်ပြီးလို့ရှိရင်အပေါ်ကိုနည်းနည်းဆွတ်တန်လိုက်ပါနည်းနည်းဆွတ်တန်ရင်ကျွန်တော်ဒီမှာသုခရောစီနေနော်ဒီမှာစပင်တော့ဒီနေရာလေးကိုနိုင်ပြီးလို့ရှိရင်အပေါ်နည်းနည်းဆွတ်တန်လိုက်နည်းနည်းဆွတ်တန်လိုက်ပြီဆိုတာနဲ့ညီလေးတို့မှဒီလိုမျိုးဖြစ်နေမယ်နော်ဒီမှာအောက်မှာစာတန်းတဲတဲလေးကိုကြည့်ပါဒီမှာနော်ဒီနေရာလေးကိုကြည့်ပါဒီလိုမျိုးဖြစ်နေမယ်နော်ဒါဆိုရှင်ကျွန်တော်ဒီကနိုင်မှာနော်ကပါလုံးဖြစ်နေမယ်ဒါဆိုရှင်ကျွန်တော်ဒီမှာတို့ closing နေရာလေးကိုထားလိုက်နောက်ပြန်ဆော့အောက်မှာလည်းအဲ့လိုပဲတို့ closing နေရာလေးကိုထားနောက်ကိုပြန်ဆော့ဒါဆိုလို့ရှိရင် okay သွားပြီဒါဆိုရင်ကျွန်တော်နောက်ကိုပြန်ဆော့လိုက် back line နဲ့ထွက်ထွက်အလေးသီးနဲ့ပဲခလုံးနဲ့ပဲထွက်ထွက်ကျွန်တော်အဲ့ဒါဆိုရင်ကျွန်တော် okay သွားပြီဟုတ်ပြီနော်ဒါဆိုရင်တငယ်ချမ်းများအားလုံးမင်္ဂလာပါဒီလိုမျိုးလုပ်ပြီးရင်ပိုက်ထားလိုက်ပေါ့နော်ဒါဆိုရင်သူများတွေကိုရဲ့လိုက်ရှာလို့လည်းမတွေ့တော့ဘောရှာလို့မတွေ့နိုင်တော့ဘောနော်ဒါကြောင့်တငေရှင်တော်ညီလေးညီမလေးကိုမိသားတိုင်းညီလေးညီမလေးတို့ကျွန်တော်ပြန်လဲမြဝေပေးသွားတာပါကဲဟုတ်ပြီတငေရှင်များညီလေးညီမလေးများအလုံးမင်္ဂလာပါဆင်ပြေကြပါစေနောက်ထပ်လာမယ့်ဗီဒီယိုလေးတွေမှာကျွန်တော်ပြန်တွေ့ကြမယ်နော်အလုံးမင်္ဂလာပါကျေးဇူးတင်ပါတယ်ခင်ဗျာ